ကျေးဇူးတော်ရှင်ဧကမဟာကမထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဖရာကြီး18ရက်5လ2005ခုနှစ်နနက်8နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပဋိစ္စသမုပ္ပါတရားတော်အမှတ်9အနန္တအနန္တ5ပါးကိုအာယုံပြု၍ညီညာဖြတ်ကြောကြယရဏတရားယရဏသံဃာယရဏမိဘဆရာသမားတို့အားယောတင်မြတ်လို့လက်စုံမွေရှိခိုးပူဇော်သူမျိုးမန်လျောက်ကလေးကြသောပူဇဝန္တပနာမစေရဏတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအပ်သောမအိုမတိအမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခတ်သိမ့်ချုပ်ငြိမ်းရာပြတ်သောနိဗ္ဗာန်တော်၎င်း1500ကိရိသောတဲ့ချုပ်ရာငြိမ်းရာသိမ့်ရာပြတ်သောနိဗ္ဗာန်တော်၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ညာသောကျေးဇူးပြု၍နိဗ္ဗာန်တော်မြတ်မှောက်ပြုလနိုင်ရသည်ဖြစ်စေစေဝတ္တောဒီလာယူပြီးသားတယ်မဟုတ်လားမှန်ပါဗျာနာဗျာဝိဇ္ဇာနိဗ္ဗာန်သစ္စာနှစ်ခုမုဒယသစ္စာဒုက္ခသစ္စာဥဒယသစ္စာဒုက္ခသစ္စာဒီခုအတော်ဧကံတော်သစ္စာကျိုးတော်သစ္စာကြောင့်တော်အနာဂတ်ကျိုးတော်အင်္ဂါ12ပါးဝိဇ္ဇာသင်္ခါရဝိညာဉ်ဉာဏ်ယုတ်အာရဏအာဝေဒနာတဏှာဥပါဒံဓမ္မဘောဇာတိဆရာမရဏဒေဘုများနှင့်ဝိဇ္ဇာသုံးပါအစသင်္ခါရဝိညာဉ်အစဒီဝိညာဉ်နာမအစဓမ္မဘောနဲ့ဇာတိကအစတရားမူလအနာဝိဇ္ဇာဝိသုံးပါနှင့်မိလေကာဝိဓမ္မဝိဝိပါကဝိကာလသုံးပြသုရေဒီယောဧကာလယခုပိစေသုဘကာလယမိတကံနာဂကာလ620ရေယောရှယနာပါပိစုပန်ယုရှိနာပါပိစုပန်ကြောင့်ရှိနာပါနာယယုရှိနာပါအတိတ်အကြောင်းအခြေအရာ5ပါးကိုဖော်ပြပါဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဝက်အနေနှင့်ဘဝတည်းသွင်းမလဲဣတိ
ကိလေသာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုအခြေရအနေနဲ့ဘယ်ချင်းအထက်သွင်းမှလဲအတိတ်ကြောင့်အခြေရ၅ပါးဆိုတာဘာခေါ်တာလဲဝိသသင်္ခါရတဏှာဥပါဒံဘောအသစ္စာဖောတော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာပိဿုပံအကြောင်းအချင်းရ၅ပါးပေါ်ပြပါတဏှာတဏှာဥပါဒံဘောအဝိဇ္ဇာသင်္ခါရဝက်အနေနဲ့ဘဝတည်းတွေ့မှာလဲကိရိတောက်နဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိရိတောက်နဲ့ကမ္မဝကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲပိဿုပံအကြောင်းအချင်းရ၅ပါးဆိုတာဘာခေါ်တာလဲတဏှာဥပါဒံမှာဥစ္စာသင်္ခါရသစ္စာဘောတော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာသုံးကွက်ကသမုဒိယသစ္စာတဲ့ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားအခေါ်တူညာတော့လေအတိတ်နဲ့ပြစ္ဆုတ်ပံမချာနာဘူးလားအတိတ်ဆိုတော့လွန်ခဲ့ပြီးအသုံးချလို့ရပါမယ်အတိတ်ကသမုဒိယသစ္စာဘလူဥရှိတယ်ပိဿုပံသမုဒိယသစ္စာဘလူဥရှိတယ်ပိုင်းခြားသည်ပုံမလို့ဘူးလားပိဿုပံအကျိုးအခြေရ၅ပါးဖော်ပြပါဝိညာဏသနာဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာလဲဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းအတက်တွေ့မှာလဲပိဿုပံအကျိုးအချင်းရ၅ပါးဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်နေနဲ့ပဲကွက်မှာအနာကအကျိုးချင်း၅ပါးပေါ်ပြပါဝိညာဏသနာဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲအနာကအကျိုးချင်းရ၅ပါးဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူပဲ့ခန္ဓာဟောပြန်ပစ္စည်းလက်သောသဘောအစုဖြစ်ပြမှုဝေဒနာခန္ဓာခံစားတဲ့သောသဘောအစုဖြစ်ပြမှုသိခြင်းခန္ဓာမတ္တတဲ့သောသဘောအစုဖြစ်ပြမှုသင်္ခါရခန္ဓာစိတ်ဆုပ်ဝိညာဉ်ရဲ့ခန္ဓာတိတ္တသောသဘောအစုဖြစ်ပြမှုခန္ဓာ၅ပါးဖြစ်ပြမရဖြစ်ပြဘာသစ္စာလဲအကွက်အနေနဲ့ပဲကွက်မှာလေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားအခေါ်တူညာတော့လဲပိဿုပံနဲ့အနာဂတ်မချာနာဘူးလားအနာဂတ်ရောက်ပြီလားမရောက်တဲ့အသုံးချလို့ရပါအခုရောက်ဆဲပဲကွက်မှာလားပိဿုပံနှစ်ကွက်ပရိစ္ဆတ်အကွက်ဘယ်နှကွက်ရှိဒါကွက်လည်းဘယ်နှပါငါးလေးလီဤရှိသွဲကို
Ne mula. Tani. With the one day. Luani bito tikala wo phobia ba. Visa tinkara wa ni ni thowa the twe ma le. Kiri taw ni kama wa ko pan cha pi lo thok pya ba. Kiri taw ni kama wa ko kala ni pe kala the twe ma le. Luani bito tikala sona ba ba khora le. Visa tinkara luani ni pe lwa the twe ma le. They young the Rosada Baba Korale. We something Kara this upper of partition. A queen in a woman. You could say Peso Bangala for Java. You could say for Java. When you're not done a pata, we're not what in it for what they're doing. We baga Western Baba Coral. When you're not done a pata, we're not Kala in it, pay Kala Tetuemale. You could say Peso Bajo Kala Sona, Baba Corale. We not done a pata, we're not a one in it, Pelwa de Male. It's so bad, you tell us, Papa Corale. We not done a pata, we're not Kanda Pero Kanangabamia. Kanangaba this supper of Patisha. A queen in a pegwema. It's so bankala, Sebi for Java. The now Baran Gamma what in it, but what they do. Kili down in Gamma Wago, buying China the top Java. Kili down in Gamma Wago, Kala in it, Pegala de Dumale. Peso by John Kalasana, Baba Corale. The now Baran Gamma was one in it, Pelwa de Dumale. Peso by John Dalrosana, Baba Corale. The now Baran Gamma was this supper of partition. A queen in it, Pegwema. Now, Pilla Naga Gala for Java. Zadi Yamarana, what in it for what the Duman. We baga wasna Baba Corale. Zadi Yamarana Kala Nini Pegala Duman. Now, Pilla Naga Galasana Baba Corale. Zadi Yamarana Luanini Pelwa de Duman. Anaga Yudal Fasra Baba Coral. Gadi Jamarana Kanda Fero Kanangava Mia. Kanangava this supper of Patisha. A quit in a pegwema. Risa the mock by Aji a good pen of wishy. They are good lamp and a bar. Naleli. Ishe Duego. With the one day.
ကိလေသာဝတ်ကမ္မဝတ်ဝိပါကဝတ်ကိလေသာဝတ်ဘယ်နှပါလဲကမ္မဝတ်ဘယ်နှပါလဲဝိပါကဝတ်ဘယ်နှပါလဲကိလေသာဝတ်၃ပါးကိုဖော်ပြပါသစ္စာ၄ပါးကိုမသိတာခန္ဓာ၅ပါးကိုမသိတာအာရဏ12ပါးကိုမသိတာဓာတ်18ပါးကိုမသိတာရိစ္ဆသုတ်ပတ်တရားတော်ကိုမသိတာတိထက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားသိရင်ဝိဇ္ဇာပေါ့ဤခန္ဓာအာနတသစ္စာတရားပေါ်မှာလူနဲ့ပြမတက်တော်လို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနတသစ္စာတရားကြီးကဖြေပြီးတော့မပြည့်လားအာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဒီဒုက္ခသစ္စာတရားအပေါ်မှာလူချမ်းသာနဲ့ချမ်းသာပြမချမ်းသာလို့နှလုံးသွင်းမှားတာကိုနှလုံးသွင်းမှားတော့လူချင်တာဘယ်လိုလဲမရရင်မနေဘူးလို့စွဲလန်းတာအဝိဇ္ဇတနာဥပါဒ်ဤ၃ခုဘဝတည်းသွင်းမှာလဲသစ္စာဖို့တော့ပါသစ္စာကမ္မဝေနှစ်ပါးကိုဖော်ပြပါပါဇက်ကပြောတော့ဘယ်သင်္ခါရတတ်မလဲခြေလေးလေးနေပြုတော့ဘယ်သင်္ခါရစိတ်ကကြံပြီးတော့ဘယ်သင်္ခါရပါဇက်ကပြောတော့ဘယ်ကံလဲခြေလေးလေးနေပြုတော့ဘယ်ကံလဲစိတ်ကကြံပြီးတော့ဘယ်ကံလဲကာယကံဝစီကံမနောကံဤ၃ပါးဘဝတည်းသွင်းမှာလဲကိလေသာဝနဲ့ကမ္မဝကိုသစ္စာဖို့တော့ပါသစ္စာနော်အကွေ့အနေနဲ့ပဲကွက်မှာဝိပါကဝရှစ်ပါးကိုဖော်ပြပါဝတ်နေနဲ့ဘဝတည်းသွင်းမှာသစ္စာဖို့တော့ပါသစ္စာအကွေ့အနေနဲ့ပဲကွက်မှာရိစ္ဆသမုပ္ပါဒ်အကွေ့ဖယ်တော့ကွေ့ကြီးတာကွေ့လင်ဘယ်နှပါ၅လေးလီဒီရှိသွဲကိုသာဓုမူလနှစ်ဖြာတစ်ခေါက်နမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြင်သမုဒ္ဒသစ္စာအဖြစ်ကမ္မတက္ကတာသမ္မာဒိဋ္ဌိအာကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မဟုတ်လားဘာနာတိပါဒသသူရမေရိယအဆုံးဘာနာတိပါဒသမိစ္ဆာတိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ကံအကြောင်းကြောင့်အကျိုးတရားကတည်တည်ချမဲ့၌မရဲ့တိရစ္ဆာန်ပြိတ္တာအတူတကယ်လို့မဟုတ်လားချမ်းသာတဲ့တရားလားရှင်းတဲ့တရားဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ကြောက်เสียမကောင်းလားပါဏာတိပါဒသသူရမေရိယဆုံးပါဏာတိပါဒသမိစ္ဆာတိတဲ့ဆုံးကိုရှောင်ကြည်ရင်အာကုသိုလ်လားကုသိုလ်ကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြည်နဲ့ကြီး6တယ်လည်းမဟုတ်ဘူးလားရှင်းတဲ့တရားလားချမ်းသာတဲ့တရားဒါကုသိုလ်ကြောင့်ချမ်းသာတာနော်အဲ့ဒါအကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးယုံကြည်ဖို့မကောင်းလား
တကယ်ယုံကြည်တဲ့ပုဂ္ဂိုလ်ဘေးရင်မေးဦးမလားမေးပါဘူးနက်ကြောမေးဦးမလားမေးပါဘူးဝိဇ္ဇာတင်မေးဦးမလားမေးပါဘူးမမေးတော့ဘူးနော်အဲ့ဒါကံကိုယုံကြည်တဲ့ပုဂ္ဂိုလ်ဟောအကုသိုလ်ပြုအောင်မလားယုံကြည်ပြီနော်အကုသိုလ်ရှင်းတယ်လို့ယုံကြည်တာဟုတ်ကွယ်ရှင်းတယ်ဆိုတာရှင်းတာတဲ့တရားဟုတ်ကြလားဟုတ်ပါဘူးသူတို့ဆိုတော့ရှင်းတဲ့တရားဆိုတော့မလုပ်တော့ဘူးပေါ့ရှင်းတာမပြုရဘူးနော်ရှင်းတာတော့၅ပါးသီလမကြောင်မကြားမကြိုးမပတ်အောင်စောင်းလျှောက်ထိမ့်သိမ့်တာကုသိုလ်အဲ့ဒီသီလထိမ့်သိမ့်တာပိဿံကုန်သေးရလားပိဿံမကုန်ဖဲနဲ့ရတာကွယ်ဒါနတရားဒီသီလတရားကမြဲတယ်လို့ဟောမဟောပိဿံမကုန်ဖဲနဲ့သူကအဖို့တန်တာစဉ်းစားဖို့မကောင်းလားသီလတရားတဲ့သမာဓိတမထကပိုအကျိုးများတယ်လို့မဟုတ်ဘူးနော်သမာဓိတမထတဲ့ဝိပဿနာကွယ်ကိလေသာမှလွန်မြောက်တဲ့ဝိပဿနာဉာဏ်မဲ့ဉာဏ်နော်အဲ့လိုစိတ်ပေါ်မကောင်းလားအကံကိုယုံကြည်ရမယ်ဉာဏ်ကိုအားကိုးရမယ်အဲ့လိုလေ့လာဖို့မကောင်းဘူးလားကဲကံကိုယုံကြည်တယ်ဆိုတဲ့ပုဂ္ဂိုလ်အကုသိုလ်နဲ့ပတ်သက်လာပြုအောင်မလားပြုပါဘူးကာယကံနဲ့ပတ်သက်တဲ့အကုသိုလ်ပါဏာတိပါတာသူအစ်ကိုတတ်တာစဉ်းစားဖို့မကောင်းလားအာဒိဏဒါနာပန်းရှင်အခွင့်မပြုဘဲနဲ့တေတီတလုံးပန်းလို့ဟိတညုံကစရှင်ကိုကြောက်တယ်ပြဏယူတာအာရိဏကံပေါ့ကာတုဆတ်စာရသူများလင်သားများကိုပစ္စည်းအောင်နှောက်ရှစ်တာနော်ဒါကာယကံနဲ့ပတ်သက်တဲ့အကုသိုလ်၃မျိုးဝစီကံနဲ့ပတ်သက်တဲ့အကုသိုလ်ကပရုဒ္ဒဝါစာအမှုသာဝါဒပိဋုလဝါစာပရုဒ္ဒဝါစာတန်မဲ့ပါဝါစာလို့မဟောဘူးလားမှုသားကအမျိုးမျိုးသုံးတာမှုသာဝါဒကံမတည်ဘူးလားပိဋုလဝါစာမဟောဘူးလားသူနှုတ်အချက်ကိုဖြည့်စည်းတာနော်ပရုဒ္ဒဝါစာ၁၀တိုင်းထွာတာပေါ့တန်ဖက်ပါဝါစာတန်ဖက်ပါဝါစာအရက်စကားရက်စကားပြောတာတင်ဖြစ်တဲ့စကားပေါ့အဲ့ဒါဝစီကံနဲ့ပတ်သက်တဲ့အကုသိုလ်ကာယကံနဲ့ပတ်သက်တဲ့အကုသိုလ်အဲ့ဒါကိုယုံကြည်ခြင်းနဲ့ထိမ့်သိရင်ကုသိုလ်လို့မဟုတ်ဘူးလားကျူးလွန်ရင်အကုသိုလ်အဲ့ဒီအကုသိုလ်ကြောင့်ဆင်းရဲတာကိုအဲ့လို၅ပါးသီလအကျိုးပြည့်ကိုသိရင်အကုသိုလ်လို့မလားအခုလောက်တာအကျိုးပြည့်ကိုမသိလို့လောက်ကြတာစဉ်းစားဖို့မကောင်းလားကဲလူတယောက်ဟာသိရှိတတ်တော်တဲ့ကမိနေကစဆင်အောင်ကြီးတတ်မယ်ဆိုပါဏာတိပါဒကံမထိုက်ဘူးလားထိုက်တယ်နော်ထဲ့ရင်အဲ့ဒါကိုအကုသိုလ်လို့မဟုတ်ဘူးလားဒါကြောင့်ပါဏာတိပါဒဝေရာမဏိတိခာမနာသမာဓိယာမိတဲ့ရမှာလားရှောင်းရမှာလားရှောင်းပါဗျာအဲ့ဒါရှောင်းတာကုသိုလ်ကွယ်တဲ့ဒါအကုသိုလ်တဲ့တော့ဘာများအကျိုးရှိတယ်လဲလို့ပြန်စီသိဖို့မကောင်းလားလောကကြီးမှာလူသက်မှုနဲ့ပတ်သက်ပြီးတော့မှသက်တော်တွေသက်မှုနဲ့ပတ်သက်ပြီးတော့မှရာသွဲမှုဖြစ်လို့အချုပ်ကြထောင်ကြတာလည်းမရှိဘူးလားရှိပါဗျာအဲ့ဒါပါဏာတိပါဒကံနေနော်အာရိဏကံနေပေါ့ကဲတည်တဲ့အခါအပေကလွတ်ပါမယ်အပေကိုကြည့်ရငရဲကိုအာရအောင်ခံငရဲတဲ့စေးလို့လူဖြစ်ကိုရတယ်ဒါလူဖြစ်တဲ့ဘဝမှာမွေးမွေးချင်းတည်တဲ့ကလေးတွေမရှိလားရှိပါဗျာလာသားနဲ့တည်တာမရှိလားရှိပါဗျာကြောင်းသားနဲ့တည်တာမရှိလားရှိပါဗျာတထေသားပဲဖြစ်ဖြစ်တထေသမီးပဲဖြစ်ဖြစ်ငယ်ငယ်ရွယ်တဲ့တော့တထေစီးစီကိုခံစားရရဲ့လားခံစားရပါဘူးဘိုးဂျိုးနဲ့ပြောလို့တည်တော့တာနော်စဉ်းစားဖို့မကောင်းလားလူဖြစ်ကျိုးနဲ့ကြလားအသစ်တူတယ်လို့မပြောလားအသစ်တူတာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်လားအသစ်တူတာအကြောင်းရှာကြည့်တော့သူ့အသစ်ကိုတက်ထားခွဲကြောင့်သူ့အသစ်တူတာကိုငရဲမှလည်းအာရအောင်ခံတယ်လူဖြစ်ပြန်တော့လည်းမွေးဖို့ချင်းသေးရတယ်အသစ်တူတယ်ဒါပါဏာတိပါဒကအကြောင်းကျိုးတွေယုံကြည်တဲ့အတွေ့ဘေးတွေမေးကြလို့သိရလားအဲ့လိုလေစဉ်းစားအောင်အနာတဲတဲ့ပုဂ္ဂိုလ်တွေအဖျားနာထူတဲ့ပုဂ္ဂိုလ်တွေအဲ့ဒါလိုတွေမရှိကြဘူးလားရှိပါတယ်အဲ့ဒါလည်းပါဏာတိပါဒကအကြောင်းကြောင့်ကျိုးတရားပေါ်တာကြယုံကြည်ဖို့မကောင်းလားဟုတ်ပါတယ်တေတီတလုံးပန်းတပွင့်ဟင်းတညွန့်ကစရွှေငွေကြောက်တံပရမယတိပိုင်ရှင်ကအခွင့်မပြုယူရင်အာရိဏကံမထက်ဘူးလား
အာရဏကံထိုင်တည်တည်ချားမဲ့၌အပေကလွတ်ပါမယ်အပေကိုကြည့်ငရဲကိုအာယံခံငရဲသစ်စစ်လူဖြစ်ကိုရတဲ့သာလူဖြစ်တဲ့ဘဝမှာအငက်ပြက်တန်ရေးစကားတယ်နော်ဘလို့ပဲလို့စားရနေမပြေဘူးကွယ်ပြေးလားပြေးပါဗျာဘလို့ပဲလို့မပြေဘူးနော်အလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ့ငဲ့တာအဝက်ရှားတာအစားတော့ရှားတာငဲ့တာသူများပစ္စည်းခိုးခဲ့တာဟဲ့သူများစားမယ်တော့ခိုးခဲ့တာသူများဝယ်မယ်ခိုးကြတော့ဖြစ်တယ်ပါမှာကဲအငဲ့ပြတာရေစင်ရတယ်နော်အလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ့လေရှိမရရှိလေကျူးကျော်စောရုံကာမီတုမိစ္ဆာစာရကမထိုက်ကဒီတည်းချမ်းမဲ့အပေကလွတ်ပါအပေကိုကြငရဲကိုအာယံခံငရဲသစ်စေလူဖြစ်ကိုရတယ်ထားလူချင်းတူရဲ့လားရှင်းသားနော်ကဲအိဋ္ဌိလင်ပုံးလင်ပေါ့လူဖြစ်ကျရှုံးပြီးကြားလာခန္ဓာဝင်ထင်းကြောင်းနဲ့ပတ်သက်မှုသားဝအမျိုးမသုံးကြဘူးလို့သုံးရင်မှုသားဝါဒကံမထိုင်တော့တည်တည်းချမ်းမဲ့အပေကလွတ်ပါမှုသားဝါဒကံကြောင့်အပေကြရတယ်နော်အပေကိုငရဲကိုအာရခံငရဲသစ်စစ်လူဖြစ်ကိုရတယ်လူဖြစ်တဲ့ဘဝမှာစားဝတ်နေနဲ့ပတ်သက်တော့ငွေကြေးကိစ္စဆံသဘာကိစ္စချီးလို့ငှားလို့လွယ်ကူသွားရရဲ့ဘလူးကအယုံကြည်မရှိဘူးနော်သူတို့ကစားဝတ်နေပြေပါမလားအလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ့အလိုဖြစ်အကြောင်းကြောင့်ကျိုးတရားပေါ်တာကွယ်ဘိမင်းကစောသောစာအယစ်တီတိတောက်သားကျသူရာမေရကံမထဲဘူးနော်တီတိရချမဲ့နဲ့အပေကလွတ်ပါငရဲကိုကြငရဲကိုအာရအောင်ခံငရဲသစ်စစ်လူဖြစ်ကိုရတယ်ထားလူဖြစ်တဲ့ဘဝမှာယူတဲ့ပုံကိုယ်မြင်ဘူးရဲ့လားလူဖြစ်တော့လူယူခွေးဖြစ်တော့ခွေးဝက်ဖြစ်တော့ဝယူပေါ့အလိုဖြစ်တာကအကြောင်းကြောင့်ကျိုးတရားပေါ့အဲ့ဒါပါဏာတိပါဒသသူရာမေရိယအဆုံးကိုယုံကြည်ရင်အကုသိုလ်တရားရှောင်မှာပေါ့နော်ကုသိုလ်ပြုရမှာပေါ့အကုသိုလ်ရှောင်ရမယ်ကြားလားအဲ့ဒါကံလဲနေကွကျူးလွန်တော့ကငရေတိရစ္ဆာန်ပြိတ္တာအသူတကယ်လို့မဟုတ်ဘူးလားအဲ့ဒါအကုသိုလ်ကံကြောင့်အပေကြရတာနော်အဲ့ဒါအကုသိုလ်ကြောင့်အပေသွားတဲ့လမ်းပေါ့အဲ့တဲ့၅ပါးသီလကိုလုံခြုံထိန်းတဲ့ပုဂ္ဂိုလ်တွေကြတော့လူပြည်နဲ့နဲ့ပြူမသွားဘူးလားဒါကုသိုလ်ကြောင့်ဖြစ်တာနော်ကံတော့ဟုတ်တယ်အကုသိုလ်ကံနဲ့ကုသိုလ်ကံပိုင်းခြားဖို့မလို့လားအပေသွားတာအကုသိုလ်ကံလူပြည်နဲ့ပြူရောက်တာကကုသိုလ်ကံဟောကံလည်းမြအဲ့ဒါဝိပဿနာမဟုတ်သေးဘူးကွယ်နော်ယုံကြည်ဖို့မကောင်းလားရှင်းလားအဲ့ဒီကံလေးဆိုတာပြန်ပြီးစဉ်းစားအောင်မကြသူကြဘူးတဲ့မယ်အဲ့ဒီအကုသိုလ်လုပ်ပြီးတော့အဲ့ဒီပုဂ္ဂိုလ်ကလုပ်တဲ့နေပဲအဲ့ဒီကံတွေကဟောချုပ်သွားပြီချုပ်သွား냐တော့လေကံမဆိုတဲ့တက်တိကကျဲနေရက်တဲ့စိတ်လည်းရက်ပြီးပြစ်သွားပြီဆဲတဲ့စိတ်ကလည်းဆဲပြီးပြစ်သွားပြီကြံတဲ့စိတ်လည်းကြံပြီးပြစ်သွားပြီဟောသူကပြေးသွား냐တဲ့တက်တိကျန်နေအဲ့ဒီတက်တိကျန်냐ကြောင့်အကုသိုလ်ကြောင့်အပယ်သွားရတာအဲ့ဒီကုသိုလ်ကံတက်တိကျန်ကြောင့်လူပြည်နဲ့ပြည်သွားရတာအဲ့ဒီတက်တိကိုသိချင်ရင်လူတယောက်ရန်တွေ့ပြီးတော့မှနေနာလောက်အောင်ရန်တွေ့ကြတယ်ကြောက်တွင်းသွားတော့ကြောက်တွင်းသွားတာသူက15နှစ်လောက်ကြာတယ်ရန်တွေ့တဲ့လူအဲ့ဒီလူမမြင်ရတော့ကစိတ်ဆိုးသေးရလားဆိုးဘူးအဲ့ဒီလို15နှစ်ကြောက်ပွင့်ပြီးတော့အောင်လာလို့ပြန်ခဲ့တော့လားသူ့ကိုမြင်တော့ဟောတော့ကရန်တွေ့တာတွေမပေါ်ဘူးလားမမြင်တော့ပေါ်ရဲ့လားမြင်တော့ပေါ်တယ်နော်ဝမ်းတော့စိတ်စားတာလည်းမပြော့ပါဘူးကွယ်ကျန်တာကြည့်သေးစီအကုသိုလ်စိတ်တွေပေါ်မလာဘူးလားအဲ့ဒါတက်တိကျန်တာသိစီချင်လားစဉ်းစားဖို့မကောင်းလားအခုလေဝိပဿနာဉာဏ်မဲ့ဉာဏ်သူကလည်းပဲ
ဟောကအမြင်ကအရှုခံကနံလေးယုံနော်နံလေးယုံလို့သိတော့ဒိဋ္ဌိပြုတ်တယ်အနိစ္စသိတော့တဏှာသိတယ်အဲ့ဒါအရှုခံတရားရှုတဲ့ဉာဏ်ကလည်းသိပြီးပြစ်တာပဲကွယ်ကြားလားအဲ့ဒီပညာတော်လည်းပဲအဲ့ဒါသိတဲ့ပညာကပြည့်အောင်တော့တက်တိကျန်တယ်ကြားလားမပြောက်ကောင်းဘူးဒါကနော်အဲ့ကြောင့်မပြောက်ချင်းကြောင့်မလို့မြင်တဲ့ကသတိရလို့အနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာလို့ပေါ်မလာဘူးလားကဲတက်တိကျန်လို့ပေါ့ပြောက်ကလားရဲ့ဒါကြောင့်လို့ကိလေသာဖြစ်ခွင့်ရပါမလားမရဘူးရနော်အဲ့လိုလေလာဖို့မကောင်းလားအဲ့ဒါဝိပဿနာဉာဏ်ချုပ်ကျုံတော့ဟိုမှာတက်တိကကျန်နေအဲ့ဒါကြောင့်လည်းအဲ့တဲ့ဉာဏ်ကပြီးတယ်မှာလွယ်မြောက်တယ်ကြားလားအဲ့လိုတွေစိတ်သိဖို့မကောင်းလားအခုလည်းအကုသိုလ်ကံကတက်တိကျန်လို့ကုသိုလ်ကံကလည်းဟောတက်တိကျန်တယ်ကျန်တဲ့ကဘယ်လိုလဲကိုယ်ကိုမတဲ့ပုဂ္ဂိုလ်ကိုယ်ကဆင်းရဲနွမ်းပါနေတာကိုစားဝတ်နေမပြီးမိတ်ဆွေတယောက်ကရင်းနှွမ်းအဲ့ဒါကရော့ငါပေးမကွာစားကြတော့သမင်းအလိုလိုဟဲ့ငါသာကူကြီးမဲငွေ9သိန်းပေးလာရင်းတဲ့ရင်းလို့ရပြီမြက်တာမင်းယူကဲရင်းအောင်ဟဲ့ယူအဲ့တဲ့ပုဂ္ဂိုလ်သူ့မမြင်တော့မပေါ်ပြန်ဘူးကွယ်သူ့မြင်တော့ပေါ်တော့တာကြားလားပေါ်တယ်ငါကြည်စုရှင်ငါကြည်စုရှင်တို့လည်းစဉ်းစားအောင်လောဘဒေါသမောဟအဲ့တဲ့မောဟအဲ့တဲ့ကိုယ်စောင့်ရှောက်နေလူကလမ်းသွားရင်းနဲ့စကားပြောတော့တာသူက3ယောက်4ယောက်ကိုယ်ဖြစ်လှဲ့မကြည့်ဘူးကိုယ်မမြင်ဘူးကိုယ်ကလည်း5ယောက်စကားပြောသူ့ကိုမြင်တယ်သူ့နာမည်ကအောင်စိန်နဲ့ခေါ်အောင်နာမည်ကဖော်လို့မရဘူးမနာမည်ခေါ်ချင်တာကိုယေရှုရှင်ကြည်တယ်ဘလို့ကမပေါ်အဲ့ဒါလူလုံးပြောက်သွားကမှအောင်စိန်လို့ပြောတာခံရတော့ကွာမလာဘူးလားခံရတော့ကွာလာတော့တာအဲ့ဒါခံရနေသလားကုသိုလ်လားအကုသိုလ်လားအကုသိုလ်ဟာရအကုသိုလ်ဖြစ်တယ်လေလို့မင်းဘယ်လိုပြောမလဲစဉ်းစားနင်တို့တရားလည်းနာခဲ့ကြတယ်မသိဘူးကွာမသိအဲကြောင့်ဘာကြောင့်အကုသိုလ်ဖြစ်လာလဲဆိုတော့အဲ့ဒါမသိတာငါလားမောဟလားမောဟပေါ်နေတဲ့အခါဒါကတိတယ်ကပေါ်လို့ရပါမလားအာယုံနှစ်ခုပြင်လို့မရဘူးမောဟလောဘပေါ်တဲ့အခါဟောဒေါသပေါ်လို့မရဘူးဒေါသပေါ်တဲ့အခါလောဘပေါ်လို့မရဘူးမောဟပေါ်တဲ့ပြင်ပေါ်လို့ရပါမလားအဲ့ဒါမောဟစိတ်ကချုပ်သွားခါမှတိတဲ့စိတ်လေးကအောင်စင်လို့ပေါ်တာဗျာကဲအဲ့လိုသိဖို့မကောင်းလားမောဟပေါ်နေတယ်ဆိုတော့ဒေါသဖြစ်ရလို့သိရလားဒါကြောင့်လောဘဒေါသမောဟမဟုတ်ဆရာတော်ဘုရားကြီးဘယ်လိုဟောတာလဲလို့စဉ်းစားဖို့ကောင်းတယ်နော်ခင်ဗျားတို့ပုရုဇဉ်စိတ်တည်တဲ့အရိယာစိတ်ကိုခင်ဗျားတို့ပေါ်ဘူးတဲ့အရိယာစိတ်ခင်ဗျားတို့ပေါ်တယ်ပုရုဇဉ်စိတ်ကပုရုဇဉ်စိတ်ပဲပေါ်မယ်ပုရုဇဉ်စိတ်ကဘာလဲလောဘဒေါသမောဟအဲ့ဒါပေါ်တဲ့စိတ်ကိုဖြစ်ဖြစ်ရှုမဟုတ်ဘူးလားစေဝံဒေသနာကပြန်မှလည်းပါတယ်အတွင်းအသေး6ယောက်အပြင်အသေး9ယောက်အပြင်အသေး6ယောက်အတွင်းအသေး9ယောက်အင်ဂျင်2ယောက်မပါဘူးလားကဲအတွင်းအသေးရှိကြတယ်အတွင်းသာလောဘဒေါသမောဟအလောဘအဒေါသတွေ့တော့စိတ်မဟုတ်ဘူးလားကဲအဲ့တော့လောဘဆိုမြင်လို့လိုချင်တာကြားလို့လိုချင်တာနံလို့လိုချင်တာစားလို့လိုချင်တာတိလို့လိုချင်တာတွေးလို့ကြံလို့လိုချင်တာငါလားလောဘလားလောဘငါလားလောဘလားလောဘတဏှာလို့မဟုတ်ဘူးလားလူလားတဏှာငါလားတဏှာနဲ့လားတဏှာတဏှာတဲ့ကွယ်တဲ့တဏှာဖေးခန္ဓာကလည်းမေးဖို့မကောင်းလားခန္ဓာ၅ပါးထဲမှာသင်္ခါရခန္ဓာမှာပါလားသင်္ခါရခန္ဓာပေါက်ဖွားတဲ့တရားဗျကဲစဉ်းစားဖို့မကောင်းလားကဲလိုချင်တာငါလားတဏှာတဏှာကိုမြတ်စွာဘုရားကသေကာယလို့မဟုတ်ဘူးလားငါပါသေးရဲ့လားဒိဋ္ဌိပြုတ်ပြီဟဲ့ဒိဋ္ဌိပြုတ်ပြီလိုချင်တာတဏှာငါမပါဘူးအဲ့တော့ပုထုဇဉ်ကသူတို့အလေးကျင့်မရှိတော့ကငါလိုချင်တယ်
làဘူးလားငါလိုချင်တယ်ငါကဒိဋ္ဌိလိုချင်တာကသေကာယသေကာဒိဋ္ဌိဟောကြည့်ဒါဘာကြောင့်လဲကြာဘူးနာဝမရှိဘူးဒါကြောင့်အတုတဝပုထုရနောအတုတဝပုထုဇနောအကြားဉာဏ်မရှိတော့ကြားရနာရမရှိတော့တရားသိပါမလားသိပါဘူးငါနဲ့တွဲလာခဲ့တာကွယ်ငါလိုချင်တယ်ငါကဒိဋ္ဌိလိုချင်တာကသေကာယသေကာဒိဋ္ဌိဖြစ်ပြီလိုချင်တာငါလားတဏှာမှန်ပါဗျာဒိဋ္ဌိမပြုတ်ဘူးလားအဲ့ဒီတဏှာလိုချင်ပြီးပြည့်မပြည့်ပြည့်တယ်နော်ပြည့်ရင်တဏှာတွေ့မလားမရှိတာတွေ့မရှိပါဘူးဟောမရှိတာအနိစ္စရှိတာမရှိတာအနိစ္စသိတာမေကမဟုတ်ဘူးလားဟုတ်ပါဘူးဟောရှိရကမရှိရနော်စစ်ပေါ်မကောင်းလားတဲ့တဏှာတွေ့တယ်လားမရှိတာတွေ့မရှိပါဘူးအနိစ္စလို့သိတာမေကလို့ဟောမဟောနှစ်ကတော့ကူသေးတယ်လားဟောမှာစာခန္ဓာမှာကြည့်ခန္ဓာမှာမြင်ရကြရချော့ရရမှာလေလားဝေဒနာပစ္စယတဏှာလို့မဟုတ်ဘူးလားအဲ့ဒါနှစ်ကတော့ကူတာဘာကြောင့်ကူတာလဲအဲ့တော့ခုတဏှာအဲ့ဒါလူချင်းတဲ့တဏှာလေးကလူချင်းပြီးတော့ပြည့်မပြည့်ပြည့်ရင်တဏှာတွေ့တယ်လားမရှိတာတွေ့မရှိတာအနိစ္စလို့မသိဘူးလားမရှိတာအနိစ္စသိတာမဲ့ကပေါ့တဏှာလာသိရဒါပဲကွယ်တဏှာမလားဥပါဒံလာပါမလားဥပါဒံကာယကံဝစီကံမနောကံလာအောင်မလားမလားအပေသွားတဲ့ကံနဲ့မကုန်အပေခန္ဓာစမသိလားအဲ့ဒါလိုသိရမှာစဉ်းစားခုတရားထင်လို့လဲသာမသိသာကပြနေတာတွေးလို့လူချင်းတာမဖြစ်ဘူးလားစဉ်းစားအဲ့ဒါတွေသိရမှာကြောင့်ကဲကိုယ်အလိုမကြတော့ဒေါသမဖြစ်ဘူးလားဖြစ်ပါရဲ့ဗျာငါခံနေတယ်ငါခံနေတယ်လာပြီဟောကဒေါသလို့ဘုရားကဟောမဟုတ်ငါလားဒေါသလားဒေါသပါကဲခုတော့ငါခံနေငါကဒိဋ္ဌိဗျာဒေါသကသေကာယသေကာဒိဋ္ဌိဖြစ်ပြီသေကာဒိဋ္ဌိမဖြစ်ဘူးလားဖြစ်ပါရဲ့ခံနေတာငါလားဒေါသဒေါသပါကဲငါပါသေးရလားမှန်ပါဘူးဒိဋ္ဌိမပြုတ်ဘူးလားဖြစ်ပါရဲ့ဒေါသလည်းခံပြီးတော့မပြည့်လားပြည့်ရင်ဒေါသတွေ့တယ်လားမရှိတာတွေ့မရှိတာအနိစ္စသိတာမဲ့ကလည်းမဟုတ်ဘူးလားကဲဒေါသလာသိရကဲဤနှစ်ခုမိမိကဖြစ်တာမသိတာငါလားမောဟလားလောဘဖြစ်တာမသိဒေါသဖြစ်တာမသိငါလားမောဟလားမောဟဆိုမောဟကသိက္ခာရကွယ်ကဲစဉ်းစားဖို့မကောင်းလားငါမပြုတ်ဘူးလားလောဘဒေါသမောဟစေဝတေတနာမပါဘူးလားကဲပြမှာလေကဲကြည့်အခုတော့အဲ့ဒါမလဲလားမသိတော့ကခိုင်းနေတော့ကွာငါခိုင်းနေတယ်နာမည်ကဖော်လို့မရဘူးခေါ်ရှင်နေတာကဲမောဟလို့မသိဘူးခိုင်းနေတယ်မောဟပေါ်နေတဲ့ကဟောကသိတဲ့ဟာကပေါ်လို့ရပါမလားမရပါဘူးအာယုံတစ်ခုပြင်လားမပြင်ဘူးကွအဲ့လိုစဉ်းစားကဲမောဟကလည်းမသိပြီးတော့ပြည့်မသွားဘူးလားမောဟတွေ့ရလားမရှိတာတွေ့မရှိတာအနိစ္စသိတာမေကသဝင်ပြီအဲ့ဒါပြီးဆိုမူလကမ္မထံကိုရှုဝေဒနာတင်ညာစေတနာဝိညာဉ်ယုတ်ဟောအဲ့ဒါစကားပြီးကမူလကမ္မထံရှုပါဗျာသူတို့လဲလာတာမဟုတ်လားဒါကြောင့်ဣဟိလာခဲ့ပက်တာရှုပါလို့မြတ်စွာဘုရားမောဘူးလားတရားကခေါ်နေတာငါကိုကြည့်ငါလူချင်းပြီးပြည့်မှာငါဒေါသဖြစ်ပြီးပြည့်မှာမောဟဖြစ်ပြီးပြည့်မှာဟောမပြော냐ပြောပြီးတကယ်တော့ဟောနေတာတကကိုမလက်ခံအကြလားစဉ်းစားရတော့ကွာရတယ်မလားဘူးလားခဲငါနေတွေ့တာခဲတာကြဒီစင်သေးတော့ရတာလားဖောက်ပြန်တာလားဖောက်ပြန်နေတာငါဟုတ်ကဲ့လားငါတော့ဟုတ်မရကြဘူးမရနေငါမကြက်ဘူးအမင်းပေးရပါမလားကဲကိုယ်သဘောတည်းနားထောင်ရလားငါဟုတ်လို့လားမဟုတ်လို့လားငါမဟုတ်လို့ရနေတာပေါ့ကွငါတော့ဟုတ်မလာနေမလို့ဘူးအားလားရရလားကဲရတဲ့ပေါ်လာတာရတယ်လို့မပြောရဘူးလားဒါအမြတ်သုံးတာရှင်သေးလို့ရတာလားဖောက်ပြန်တာဖောက်ပြန်တာကွဖောက်ပြန်ပြီးတော့မပြည့်လားပြည့်ရင်ကဲတွေ့သေးရလားဖောက်ပြန်တာမတွေ့တာအနိစ္စပေါ့မရှိတာအနိစ္စပေါ့ကဲအနိစ္စလို့သိတာမေဃလို့မဟုတ်ဘူးလားကဲတဏှာဥပါဒံကံလာသိရလား
ရိစ္ဆသုတ်ပတ်သုံးမျိုးမပြည့်နောက်ခန္ဓာဇတ်မသိလားအဲ့လိုသိဖို့လိုတာစဉ်းစားခန္ဓာကဲ့မှာကဲတကနေပြီးတော့မိမိကစားကြည့်အင်တန်ကောင်းတဲ့ချောကလေးကိုစားကြည့်မြုံတွေ့တော့ကောင်းတိုင်းကောင်းတာမလားဘူးလားမြုံပြီးတော့ခံစားတာငါလားဝေဒနာလူလားဝေဒနာနဲ့လားဝေဒနာဝေဒနာတွေငါပါသေးရဲ့ဒိဋ္ဌိမပြုတ်ဘူးလားခံစားပြီးပြီညှို့ကြည့်လိုက်ရှိသေးရဲ့လားဝေဒနာတွေ့တယ်လားမရှိတာတွေ့မရှိတာအနိစ္စသိတာမေကမရှိတာအနိစ္စသိတာမေကကဲနှစ်ကတော့ကူးသေးရဲ့လားဒါလှည့်ရမှာနော်ကဲတဏှာလာသေးရဲ့လားကဲတဏှာမလာတော့ဘူးနော်အဲ့အောင်သူကမလာဖက်နဲ့ချုပ်တာအနုပါဒနိရောဓခံစားရကချုပ်တာကဥပ္ပါဒနိရောဓကဲခံစားနေတာငါလားဝေဒနာဝေဒနာကနံတရားမရဘူးလားဟောချောကလေးရတာတဲ့ကယုတ်တရားမရလားနဲဟုတ်နှစ်ပါးခံစားပြီးတော့မပြည့်လားကဲဝေဒနာတွေ့တယ်လားမရှိတာတွေ့တယ်ဥပ္ပါဒနိရောဓကဲအနိစ္စတိတော့တဏှာလာသိရလားမလာဖက်နဲ့ချုပ်တာအနုပါဒနိရောဓအဲ့လိုသိရမှာကဲစားရင်းနဲ့ခုစားရင်းနဲ့သိတယ်လို့ထိတဲ့ခါလဲသူတို့သိဖို့မလိုဘူးလားသူတို့လေ့လာကြခုထိုင်တဲ့သူထိုင်နေရုပ်လည်းမသိနာမည်လည်းမသိအမေမာတဲ့ဆရာတစ်ခွဲသုံးသိလည်းလဲရှားလားတော့ကြပြစ်ချပါတာဖြစ်လေအောင်မထိုင်လို့စဉ်းစားလေ့လာသိဖို့လိုတာကဲတလားလောက်ထိုင်မှတရားသိမယ်9မိနစ်နဲ့သိသွားတိုင်းတလားထိုင်တော့သိတာဘယ်ကကြက်တယ်လဲ9မိနစ်ကြက်တယ်စာငွေပြကသိချေအောင်လာကြက်တာလေးနှစ်ချေမှအောင်လာကြက်တယ်လားအဲ့လိုဆိုလုတ်စမ်းပါဗျာအဲ့နဲ့ကြာရကအထင်နဲ့ပြင်နေကြတာ तू ကတနာကြီးငါ2နာရီထိုင်နေတယ်မင်းကသားတယ်ကွကျုပ်က3နာရီထိုင်နေတယ်ဒါပြီးအထင်ပြင်နေကြတာခန္ဓာတိတာတော့မပါဘူးစဉ်းစားဖို့မကောင်းလားအဲ့ဒါဝေဒနာပြစ္ဆဒနာဝေဒနာပြစ္ဆဒေါသလားဟုတ်လားစဉ်းစားဖို့မကောင်းလားအဲ့ဒါနှစ်ကသုံးကိုကူတာဗျာကူတာစဉ်းစားဖို့မကောင်းလားထိတိမိမအဲ့ဒါသဘောပေါက်ဖို့လေဝေဒနာပြစ္ဆဒနာဆိုရင်တင်ညာပြစ္ဆဒနာသင်္ခါရပြစ္ဆဒနာဝေဒနာပြစ္ဆဒနာယူပပြစ္ဆဒနာယူပပြစ္ဆဒနာဘလို့လဲစဉ်းစားဖို့မကောင်းလားစဉ်းစားနော်မျက်စိကထင်ရှားပြောရမှာအမြင်ခံကလူလားအရှင်းတယ်ရှင်းတယ်ပါဗျာမင်းသမီးလားအရှင်းတယ်ရှင်းတယ်မင်းသားလားအရှင်းတယ်ရှင်းတယ်ပါသူ့မြင်တာရည်စည်နှီးတယ်မလားဘူးလားကဲဒါအရှင်းပေါ်မှာဖြစ်တာလားမင်းသမီးမှာဖြစ်တာသူ့မြင်တာရည်စည်နှီးတယ်ဆိုတာအရှင်းပေါ်မှာဖြစ်တာလားမင်းသားမှာဖြစ်တာအရှင်းကိုမြင်တဲ့ကရည်စည်နှီးတာပါရဲ့လားမြင်ကတ်တာကပါရဲ့လားအဲ့ဒါမြင်တာကိုတင်ညာဖုံးတယ်မြင်တာကအရှင်းတဲ့ကိုမြင်တာတင်ညာကမင်းသမီးတင်ညာကမင်းသားဒါကြောင့်ရည်စစ်နီးတာနှလုံးသွင်းမှန်လို့လားမှားလို့လားမှားလို့အရှင်းဆိုနှလုံးသွင်းမမှန်ဘူးလားအရှင်းဆိုယူပခန္ဓာကြဖောက်ပြန်ပြီးတော့မပြည့်လားပြည့်ရင်အနိစ္စလို့မောလားတိတာမဲ့ကလို့မောဘူးလားကဲနှစ်ကသုံးကိုကူးသေးရအဲ့ဒါလိုလေ့လာမှာကြတရားကစဉ်းစားမှမကောင်းလားထိုင်နေတဲ့အခုပါကျင်နေပြီမကျင်လားညောင်းနေနော်အဲ့ဒါတွေကကိုယ်သဘောတည်းဖြစ်ကြလားငါဟုတ်လို့လားမဟုတ်လို့လားဟောငါမဟုတ်လို့ငါဒါဟုတ်ရင်မညောင်းနေနော်ငါတရားထိုင်လို့မကြက်ဘူးမရပါမလားဟဲ့ဟာဘူးကွယ်ရှားလားကဲသူဆိုအတ္တလားအနတ္တလားအနတ္တဆိုမင်းမလှုပ်နေတော့အမေပေးရပါမလားကဲအမင်းပေးတာလှုပ်နေတာဘာကြောင့်မရတာလဲငါမဟုတ်လို့ကွယ်အဲ့လိုစိတ်ပေါ်မကောင်းလားလှုပ်တယ်ဆိုတာဖောက်ပြန်တာမြင်နေတဲ့ဆိုလည်းဖောက်ပြန်တာတဲ့ထဲကပြောင်းမလာဘူးလားဖောက်ပြန်နေတာဟဲ့ဘုရားကမဟောဘူးလားလူတွေကဘုရားကဟောပဲကြလေအဲ့ဒါတော့မသိပြီးတော့ရှာလုံးလာဟွာကြတာစဉ်းစားဖို့မကောင်းလားအဲ့လိုလဲလာကြဖောက်ပြန်တဲ့သဘောပြီးတဲ့သဘောပြင်းညက်အနေနဲ့ကတော့ဟုတ်တယ်တမ္မတာကမလုံးနဲ့သူကလုံယူရတာသူ့နဲ့ဝိပဿနာကပေါ်ရာကိုရှုဟောမဟောကဲအခုမိမိကနေတော့ညင်နေတယ်တော့ကြလှုပ်တယ်တူရဲ့လားအဖောက်ပြန်တယ်မဟုတ်ဘူးလား
တော်ကြညောင်းတယ်မလားဘူးလားသူဝင်လားဟဲ့တော်ကြကက်တယ်မလားဘူးလားအောင့်တယ်မလားဘူးလားမူတယ်လို့မလားဘူးလားရတယ်လို့မလားဘူးလားကိုယ်သဘောတိုင်းဖြစ်ခဲ့လားငါဟုတ်လို့လားမဟုတ်လို့လားဩဘလောက်များတယ်ငါမဟုတ်ဘူးကဲဟောက်ပြန်ပြီးတော့မပြည့်လားပြီးတော့မပြည့်လားပြည့်ရင်နေဟုတ်တွေ့တယ်လားမရှိတာတွေ့မရှိတာအနိစ္စသိတာမေကလို့လေ့လာဖို့မကောင်းလားနေဟုတ်လို့သိဒိဋ္ဌိတုတ်တယ်အနိစ္စသိတော့တဏှာသိတယ်တဏှာဆိုတာကောင်းမှကြက်တာကြားလားမကောင်းဘူးဆိုလာကိုမလာတာ तू ဟာမကောင်းဘူးဆိုတဏှာလာပါမလားဟာဟောစားကြဘလို့ဟေးစားချင်တယ်မပြောဘူးလားအဲ့ဒါအတိငါစားချင်တယ်မပြောရဘူးလားပုတ်တယ်ဆိုစားချင်မှာမလားပုတ်တယ်ဆိုမလို့တော့ဘူးတဲ့ပုတ်တယ်ဆိုမလို့တော့ဘူးဤပမာဏကတော့အနိစ္စဆိုလို့သေးရဲ့လားအဲ့လိုအစားထိုးကြည့်ပါဗျာကဲပုတ်တယ်ဆိုတာဘယ်လိုအစားထိုးမလဲစဉ်းစားဖို့မကောင်းလားတဲကမပုတ်တာရှိသေးရဲ့လားပုတ်တာတွေ့နေပြီဟိုတော့စားချင်တယ်မပုတ်တော့စားချင်တာကဲပုတ်တယ်ဆိုတော့တော့မပုတ်တယ်ရှိသေးရဲ့လားအနိစ္စတိရမေကပုတ်တာတော့မလို့ကွလွင့်ပြလိုက်ခဲလေတဏှာလာသေးရဲ့လားအခုလည်းမကောင်းဘူးလို့သိလို့တဏှာမလာတာခန္ဓာကိုယ်မကောင်းဘူးလို့သိအောင်လို့အားထုတ်တာဗျာငါပြောက်ဖို့ခန္ဓာကိုယ်တစ်ခုကမကောင်းလို့သိအောင်လို့အားထုတ်ရတာအဲ့ဒီခန္ဓာမှာตายရလို့ဘလို့ตายရတယ်လဲကြည့်ကိုယ်ခန္ဓာကိုကြည့်အဝိဇ္ဇာနဲ့အမျိုးမျိုးဆင်တာตายရတာကြည့်ကြားလားအမျိုးမျိုးဆင်တာအဝိဇ္ဇာကဲပြင်းချင်လို့ပြင်းဆင်ခြင်းလို့စီအိုကရက်ခဲ့လားအနာကလွတ်ပါမယ်အသေးကလွတ်ပါမယ်မင်းတို့ပြင်းချင်လို့ဖေတော့မရဘူးအစားတော့ကိုကျွေးချင်လို့ကျွေးသူစိတ်ကြကျွေးတဲ့အိုနာတိလွတ်ပါမယ်သူနေဖို့ရအိမ်လေးကိုကောင်းကောင်းလေးဆောက်ပြီးအိုနာတိလွတ်ပါမယ်မလွတ်မဲ့တူတော့ကဘက်ပြင်တော်ပြီထုတဲ့ချဲလို့မလုပ်နဲ့ကြားအဝက်လည်းအရှိလုံးရင်တော်ပြီပြိဿံကုန်ခံတော့မလုပ်နဲ့အဆောက်အဦလည်းမိုးလုံးလေးလုံးတော်ပြီအထုလည်းမလုပ်နဲ့အဲ့ဒါအရိယာတို့သွားတယ်လမ်းအဲ့လိုလေ့လာဖို့မကောင်းလားရှိတဲ့ညနဲ့ရောင်ရင်တင်းပါတဲ့အဲ့ကြောင့်အရှင်သာရိပုတ္တရှင်မောက္ကလန်တို့စားတဲ့တောက်တဲ့ကဝက်တဲ့ကမရှိတာမရှာနေတယ်ရှိတာနဲ့ရောင်ရဲတယ်ကြားလားရှားကိုမရှာနေတယ်ရတဲ့နဲ့ရောင်ရဲဖို့မလိုဘူးလားစိတ်ကိုနင်းတော့ချမ်းသာတာဗျာအခုစိတ်နဲ့ရှာချင်တဲ့ကွယ်တော်မခိုင်းဘူးလားကဲလက်တို့ပြောကြစို့ငုတ်သီးဆွဲတဲ့လူငုတ်သီးကြက်တဲ့လူတော့ရောအနေနဲ့အိမ်ဝင်းထဲမှာအိမ်ဝင်းတွေကလည်း2 ဧက3 ဧကရှိတယ်ကြားလားငုတ်ပင်နဲ့စားပင်နဲ့စီဆက်တယ်တမင်းဘွယ်ထံတော့ငုတ်သီးကမပါစားပြီတော်ကောက်ချင်တယ်မခိုင်းရဘူးလားအဲ့ဒါတဏှာခိုင်းတာသွားတာဗျာခဲငုတ်သီးစားချင်တာတဏှာမဟုတ်ဘူးလားငါလားတဏှာလားအဲ့ဒါငါလို့လူထင်းနေတာတဏှာဗျာစဉ်းစားဖို့မကောင်းလားတဏှာလို့သိဖို့မလိုဘူးလားအဲ့ဒါစိတ်ကိုနိုင်တဲ့ပုဂ္ဂိုလ်မင်းတရှိတာနဲ့ညိုလက်ကွယ်ရှောက်ပြီးတော့မင်းနှဲမချဲ့နဲ့အပြည့်ဉာဏ်ကကြားလားမင်းခိုင်းတာလုတ်ခဲ့တာကကြားလှပြီကာဘာနဲ့အမျှငရဲမှလည်းမနေခဲ့ရပြီမင်းခိုင်းတာကလုတ်ခဲ့ရတာတိရစ္ဆာန်တဲ့မျိုးဖြစ်ခဲ့ပြီစုံလို့မင်းခိုင်းတာလုတ်ခဲ့တာတဲတိတော့မင်းအလွန်ကမလက်နေဘူးကြားလားမျိုးတဲ့တဲ့နဲ့မျိုးလိုက်ကြားလားစားပေါ်လဲတောင်းမလဲမျိုးကြားလားမင်းလူခဲလက်ခဲ့တာကာဘာနဲ့ညာကလေးတဲတိတော့ငါမလက်တော့ဘူးမင်းတော့ကြားလားအဲ့ဒါလိုလိလာဖို့မကောင်းလားစဉ်းစားသူ့လိုလက်လို့30တုန်းကထွက်ကြလားထွက်ဘူးတိပေလို့မဟုတ်ဘူးလားတိတော့ပေတော့တာအဲ့ဒါလိုလိလာဖို့မကောင်းလားလောကမှာစဉ်းစားချင်းမွဲတဲ့ပုဂ္ဂိုလ်နဲ့ကဲ့တဲ့တယ်တစ်ခုရှိတယ်မချင်းမွဲရင်ကဲ့ရခိုင်းမယ်မကဲ့ရင်ချင်းမွဲမယ်အဲ့ဒါကရှောင်လို့ကိုမလွတ်တာအဲ့ဒါလိုကဲ့တဲ့အခါခန္တီပရမတ်တဲ့ဘုသိခံခြင်းသိခံဖို့မလိုဘူးလားချင်းမွဲတာလည်းဝမ်းမြောက်ဖို့မလိုဘူးကဲ့တာလည်းစိတ်ဆိုးဖို့မလိုဘူးအဲ့လိုဆိုခန္ဓာအကျိုးပြည့်ကိုသိတော့ကိရိတာဖြစ်သေးရလားကိရိတာကလွဲအောင်ရှောင်နေတာချင်းမွဲတာတော့မလွဲကဲ့တာကမလွဲလောကသူ့နှဲရသူ့နှဲလာပြီးခမကျေလို့မရဘူးကြားလားမလွဲဘူးလွဲတာကိရိတာလွဲမှာလောဘကိရိတာဒေါသကိရိတာမောအဲ့ဒါကိရိတာလွဲပုံလို့တရားအထုတ်ရတာကိရိတာဝဲချုပ်တော့ကာမဝဲမချုပ်ဘူးလား
ကံမချုံတော့ခန္ဓာလာပါမလားနိရောဓဗျဤနေရာရောက်ကြိုးစားအားထုတ်စားလို့တယ်စီစစ်ဖို့မကောင်းလားထိတိပင်မလဲလားနော်ကဝိသခာကြောင်းမှာတော့အနာတပင်တိတိတို့ပင်သာမင်းကြီးတို့သောတာပန်ပုဂ္ဂိုလ်ဒီသူတို့လည်းသမင်းစားတဲ့ကဟင်းနေပါလေကောင်းတဲ့ကညုံပြီးတော့ဇင်ခံနေတာပေါ့မခံဘူးလားခံမလားကောင်းတယ်လို့မခံသားလားဝိသခာလဝေဒနာအနာတပင်တတိလဝေဒနာပင်သာမင်းကြီးလဝေဒနာဝေဒနာကွယ်ငါပါသိရဝေဒနာအာရအောင်ဝါပြီးညှို့ကြည့်လိုက်ဝေဒနာတွေ့တယ်လားမရှိတာတွေ့အနိစ္စသိတာမက်ကလည်းမဟုတ်လားကဲမရှိဘယ်လိုဆွဲမှာလဲကဲဆွဲသေးရလားသူတို့လည်းခံစားတယ်ကွယ်မဆွဲဩတာနေပြောသမီးနေပြောမြေးတွေနေပြောတယ်ကဲဆွဲသေးရလားကဲမဆွဲဘူးနော်ပုရုဇံကတော့ဆွဲတာကွယ်ကြားရလားဝေဒနာလည်းမသိဝေဒနာပဲမတွေ့မသိတော့အနိစ္စပဲတွေ့မလဲဟာကဲဝေဒနာပဲတာအနိစ္စတခြားရှိပါမလားရှိပါဘူးဖြည့်နေတာဝေသူတွေငါတွေလားဝေဒနာပြည့်တာသူတွေငါတွေလားဝေဒနာဝေဒနာဖြစ်ဝေဒနာပြည့်မှာပေါ့တင်ညာဖြစ်တင်ညာပြည့်မှာပေါ့စေနာဖြစ်စေနာပြည့်မယ်ရုပ်ဖြစ်တော့ရုပ်ပြည့်တယ်လို့မဟုတ်ဘူးလားရုပ်နဲ့မတွေ့ဖဲနဲ့အနိစ္စရှုလို့ရပါမလားအေးအဲ့ဒါလိုစဉ်းစားကြအဲ့ဒါကိုထိတိမဲ့သဘောပေါက်ဖို့လို့တယ်နော်အဲ့ဒါခြေမြင့်အောက်တက်ကကြည်ဖို့လို့တယ်ဒါကြောင့်ညာတပရိညာပိုင်းခြားတယ်ပြည့်ညက်ပြတယ်ပိုင်းခြားတယ်စဉ်းစားဖို့မကောင်းလားထိတိပင်မလဲလားနော်ဟောအဲ့ဒါအဖေမျိုးကမွေးတဲ့မြစ်စင်တွေကြည်ထွေးခံကွယ်ထွေးခံစဉ်းစားဖို့မကောင်းလားထွေးခံကပြည့်ညက်ကြားပြည့်ညက်နဲ့ပြမယ်ပိုင်းခြားမှာကိုတကယ်အမြင်ကရှုခံကပြမယ်လို့မဟုတ်ဘူးလားဘိရကသုံးပုံချုံးကြည့်တော့ခန္ဓာ၅ပါးပေါ့ခန္ဓာ၅ပါးချုံးကြနေနေရောကဲဘုရားပေးတဲ့ဝိဇ္ဇာမျက်မှန်တက်ကြည့်တော့ခါအစင်းထွေးခံမြင်တာလားအစင်းကိုမြင်တာအဖေမိဘမွေးတဲ့မျက်စိအဝိဇ္ဇာမျက်လုံးတက်ကြည့်တော့ထွေးခံကြကြားလားဝိဇ္ဇာမျက်မှန်တက်ကြည့်တော့အစင်းကြခန္ဓာဖွဲ့ကြစို့ဆိုတော့ကမျက်စိအကြည့်ရှိတော့ယူပါရောအစင်းမတက်လားမြင်တဲ့စိတ်ပေါ်မပေါ်ငါမြင်တာလားမြင်သိစိတ်အရှင်းလို့မြင်သိတာလူလားဝိညာဉ်နဲ့ခန္ဓာစိတ်ခုဝိညာဉ်နော်တဝိညာဉ်တဲ့မြင်သိလို့ဖြစ်ကြလားမဖြစ်သူနဲ့သာဇာတဖြစ်တဲ့ဝေဒနာသိညာစေရနာမပါအရှင်းလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာအရှင်းလို့မှတ်တာလူနဲ့မြမလားသိညာခန္ဓာနဲ့စိတ်ဆိုတာမှတ်စားသူငါလားစေရနာဝေဒနာသိညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်တာဤ၄ပါးပြည့်စုံမှမြင်သိသိဖြစ်တာငါမြင်တာလားမြင်သိစိတ်တဝိညာဉ်တဲ့မြင်လို့ဖြစ်ကြလားနာမခန္ဓာ၄ပါးမျက်စိအကြည်ကထွေးခံဟုတ်ကြလားယူပါယောအရှင်းကထွေးခံဟုတ်ကြလားခန္ဓာဖို့ကျတော့ယူပိခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပိခန္ဓာပေါင်းခန္ဓာ၅ပါးခြုံလိုက်တော့နန်နေရောဘယ်လိုခြုံမှလဲစဉ်းစားဖို့မကောင်းလားကဲဝေဒနာဟာတင်ညာဟုတ်ကြလားတင်ညာကစေရနာဟုတ်ကြလားစေနာကဝိညာဉ်ဟုတ်ကြလားမတူဘူးနော်တူအောင်ဘယ်လိုခြုံမလဲတူအောင်တူမှပေါင်းလို့ဖြစ်တာဟဲ့ကြားလားစဉ်းစားဖို့မကောင်းလားခရင်ကဇွမ်းခရင်နဲ့ဇွမ်းနဲ့မျိုးနေဇွမ်းကတတ်တာခရင်ကတတ်တယ်ကွယ်မရှိဘူးလားဥပမာအခုလေဝေဒနာတင်ညာမှုတင်ညာကသင်္ခါရမှုသင်္ခါရဝိညာဉ်မဟုတ်ဘူးအဲ့ဒါတူမှပေါင်းလို့ဖြစ်တာနော်အဲ့တော့တူဘယ်လိုသိမလဲဘယ်လိုဖြစ်ပေးမပေးနိုင်ဘူးသူတန်လို့တာတရားနာနေတာကဲဝေဒနာဟာရုပ်လားနာမ်လားတင်ညာဟာရုပ်လားနာမ်လားသင်္ခါရခန္ဓာရုပ်လားနာမ်လားဝိညာဉ်နဲ့ခန္ဓာရုပ်လားနာမ်လားတူမနေဘူးလားပေါင်းတော့ဟောနာမခန္ဓာပေါင်းတော့နာမ်တစ်လုံးရတယ်ဝေဒနာနဲ့တင်ညာမတူတင်ညာနဲ့သင်္ခါရမတူသင်္ခါရနဲ့ဝိညာဉ်မတူဘူးကဲ
难家的都没不啦，该冲着难子龙呢，用的这些把冲着就别干了，用的龙面了，难的有边，挨着冲啊的，该的难有个这个变三十不没讲了，有的啊家跑边米都没变了，难的个地皮都没变了，变的是难有对了啦，没事了的，没事了，安内啥地了没搞，这没搞是那个，但那拉的。ဥပါဒံလာတည်ကံကလာတည်ပရိစ္ဆသမုပ္ပါသုံးမျိုးပြည့်တယ်တဏှာပရိစ္ဆသုပ္ပါဥပါဒပရိစ္ဆသုပ္ပါကံပရိစ္ဆသုပ္ပါသုံးမျိုးပြည့်တယ်ပြည့်ရင်နောက်ခန္ဓာလောင်းမလားခန္ဓာမရှိရင်အိုအောင်မလားနာအောင်မလားတေးအောင်မလားခန္ဓာမရှိတော့မငြင်းလားကဲခန္ဓာမရှိကိရိတာကလောင်းမလားကိရိတာမရှိတော့မအေးလားခန္ဓာမရှိတော့မငြင်းလားငြင်းတဲ့သဘောနဲ့အေးတဲ့သဘောဘယ်လိုခေါ်မလဲနိဗ္ဗာန်ဝန်းကြီးပေါ်လာတာဟုတ်ကလားဟာခန္ဓာမရှိတာနိဗ္ဗာန်ကိရိတာမရှိတာနိဗ္ဗာန်အာထုတ်ရင်းနဲ့ကိရိတာချုပ်ဖို့ပဓာနာအဲ့ဒါကိရိတာချုပ်လို့ရတဲ့နိဗ္ဗာန်သဥပါတိတေသနိဗ္ဗာန်ခန္ဓာအကျွင်းမရှိချုပ်တာအနုပါတိတေသနိဗ္ဗာန်မာလမင်းနဲ့အင်းကြီးတော်မြတ်စွာဘုရားဟောပရိနိဗ္ဗာန်မကြည့်ဘူးလားခန္ဓာရှိရဲ့အနုပါတိတေသနိဗ္ဗာန်မောဒီပေတဲ့ရွှေပလင်မှာမြတ်စွာဘုရားတာထုတ်ပြီးတော့မှသစ္စာလေးပါးသိပြီးတော့ဘုရားမဖြစ်ဘူးလားဖြစ်ပါဗျာ1500ကိလေသာမရှိဘူးနော်ကိလေသာတာမရှိတာခန္ဓာမရှိဘူးလားရှိပါဗျာခန္ဓာရှိလို့45ပါးတရားဟောတာဗောကွယ်ကဲခန္ဓာရှိကြရတဲ့နိဗ္ဗာန်ကိလေသာချုပ်ဖို့အတိက1500ကိလေသာကုန်တော့ဘုရားရဟန္တာမဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒါကိလေသာချုပ်တာအတိကနော်အဲ့ဒါကိလေသာချုပ်လို့ရတာနိဗ္ဗာန်ကိုသဥပါတိတေသနိဗ္ဗာန်ခန္ဓာအကျွေးမရှိချုပ်တာအနုပါတိတေသနိဗ္ဗာန်ခန္ဓာရှိနေရတဲ့နိဗ္ဗာန်ကိုအခုလို့ရမှာဗျာအဲ့လိုစီသေးပေါ်မကောင်းလားလူကသေခါမှရလိမ့်မယ်လို့တွေ့လားသေခါမှရတဲ့နိဗ္ဗာန်တော့မလိုဘူးကွအခုလို့တာစဉ်းစားဖို့မကောင်းလားအခုချမ်းသာရှင်တာမဟုတ်လားစဉ်းစားဖို့အဲ့ဒါလေ့လာကြဒါကြောင့်ကိရိတာနိဗ္ဗာန်လိုတာကိရိတာချုပ်ဖို့အဓိကကိရိတာဝဲချုပ်တော့ကာမဝဲလာအောင်မလားကာမဝဲမှာနောက်ခန္ဓာလာအောင်မလားနိရောဓလို့မဟုတ်လားအဲ့ဒီနေရာရောက်ကြိုးစားအထုတ်ပေါ့အဲ့ဒါမှတိမှပယ်နေတာကြတိပယ်ဆက်ပါ၄ပါးကိစ္စမေတ္တကနာလည်းမောဘူးလားအဲ့ဒီအတိညာရပြီခါဟောလူတဲ့တန်းတဲ့ပြည့်တဲ့ကွနော်နိဗ္ဗာန်ပစ္စယဟောတုကြားဖူးရတယ်မဟုတ်လားနိဗ္ဗာန်ကလွဲလို့ဘာမှမလိုဘူးလေအတိပယ်ကသူတို့မရဘူးလားကဲပြန်ပါ20မှာကဖြစ်ခြင်းသေးရဲ့နဲ့ဒီ6မှာကဖြစ်ခြင်းသေးရဲ့လူပြည်မှာကဖြစ်ခြင်းသေးရဲ့အပယ်၄ပါးကောမပြောတဲ့နဲ့ကြားတော်မကြားချင်ဘူးချာလာဟဲ့30ဘောအကုန်ကျွဲစဉ်းစားဖို့မကောင်းလားအဲ့ဒါကြောင့်မလိုချင်းလို့နိဗ္ဗာန်လိုချင်တာနိဗ္ဗာန်ပစ္စယဟောတုဒီပြန်နေတောင်းလာတာဒီပါသေးရလားမပါတော့ဘူးဗျအဲ့ဒါအာသောကုန်တယ်လို့ခေါ်တာအဲ့ဒါလှူတဲ့ခါကျတော့ဟောလှူလိုက်ပြီတက္ကမကြီးလှူတဲ့ပစ္စည်းကအခုခေတ်အနေနဲ့ရန်ကုန်ဈေးအကောင်းဆုံးတကန်း15000လောက်ပေးရတယ်စီဝင်စီအကောင့်ထက်က15000လောက်ပေးရတယ်တရားသိတာနဲ့မသိတာမသိတော့ဘုန်းကြီးကိုဆွဲတာလှူတော့တာရတယ်သူကမပြန်သေးဘူးဟောကဥစဉ်တစ်ပါးကိုတားကြိုက်တာသဘောမကျဘူးကြားလားမကျင်တဲ့ဘူးသူလှူတာပြက်လို့လားမပြက်လို့လားသမုဒိယကြောင့်သူသဘောမကျတာဒုက္ခကြားလားသမုဒိယဒုက္ခသိတဲ့ပုဂ္ဂိုလ်ကြတော့ကနိဗ္ဗာန်ပစ္စယဟောတုလို့ပါဇက်ကမပြောလားကဲလှူပြီးသူ့ဟာဟုတ်ကဲ့လားဘုန်းကြီးလေးထဲအောင်သူ့ဟာမဟုတ်ဘူးကဲသူကုသူတွေမဖြစ်ဘူးလားတခါလှူရန်တော့ကတိုးမလာဘူးလားတိုးတော့ဝမ်းသာမှာဟဲ့အခုတော့သဘောမကျဘူးဟောပေးတော့ဟာအဲ့ဒါလည်းစဉ်းစားအောင်သာငါပြောက်လို့လားမပြောက်လို့လားအေးငါပြောက်ဖို့လို့တာဒီနေရာရုပ်ရောက်အောင်ကြိုးစားကြကဲကြာစေခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲတိတာက
နောက်ခန္ဓာမလားလားပိဿတော့အကွက်ဖယ်နဲ့ကွက်ရှိတာကွက်လည်းဖယ်နဲ့ပါငါလေးလီဤရှိသွေကိုဘုရားတော်တရားဟောတာကြားဘူးဥတိုင်တယ်လို့ဥဖတ်ရင်လို့တခင်ဝတင်လို့မင်းတို့တရားဟောတာလွယ်တယ်ညမထင်သေးဘူးဘုရားတော်တရားကာဘောကဟောမှရှိတဲ့ဆိုင်အလုံးပြောက်တော့ဘောပူလို့ဘူတော်တို့တွေ့ထားလိုက်နာနိုင်တုံးနိုင်နေပြီမင်းတို့တလားနာလားပြီဒါကပူထားတယ်ပဲကြီးလို့ထားလိုက်